တွေ့တော့ကပြီးဝေးရပါသည်ကဲချင်းချင်းဘုရားဗျာမြေစုတော်မီဒီနေ့ချစ်သူမီဒီတသက်တော်ဝေးဝေးရပြီအဖက်ကမာတာပီကဝေးရနေမီတဖက်ကကျင်နာပြီကချစ်တဲ့လူလေဘသူမှတဲ့ဘသူမှရဲ့လို့မတွေ့ရဘူးတကယ်တမ်းကမနေအောင်ခံရမှတော့မောင်တယောက်တည်းတည်းဘဝနဲ့လုံးအခုံးနဲ့သေးရဲကနေချစ်မဝနိုင်ရဲ့ချစ်တဲ့မိမိစိတ်မချနိုင်နဲ့ချစ်တဲ့မိမိသောအချင်းလုံးကင်းနှလုံးသားရည်တွေစီလို့ရစီဥမွေးမိမိဖြစ်တဲ့မိမိမိတွေ့တဲ့ဟိုတည်းနှလုံးသားနဲ့ဝေရပါမည်ဖြစ်တဲ့သူရဲ့အသက်ချင်းခြင်းမဲ့ဒုက္ခတွေလေးဘသူမှမတည်ရဲ့ဒုရမရှိတဲ့နေရည်လေးဖြစ်အချင်းချစ်သူမေခုလောက်သူပြည့်တည်ချစ်ကပါမည်ရက်စဲစိတ်ကခွဲခြားရဲ့သူမောင်လေးပြောနေမယ်မင်းချင်းလေးချင်းခံရမယ်ဘဝချင်းသူငယ်စူးစားနေอยู่မထူးလေဘဝချင်းလေယူရာနေစီချင်းမူရာမောက်တဲ့ခရင်ဝေးနေဝေးရာမီတတိယရေနဲ့ကြံကြရဲ့တွမ်းရရဲ့တင်ချီဗျာယေစုတောင်းနေမိအပြင်းမဲ့ချစ်သူမေဒီတသက်တော်ဝေးဝေးရပြီတစ်ဖက်ကမာတာပီတာဝေးရဲ့နေတစ်ဖက်ကကျင်နာပြီကချစ်တဲ့လူလေဘသူမှလည်းဘသူမှလည်းလို့မတွေ့ရဘူးခံစားရတော့မောင်တယောက်ချင်းချီခေါ်နဲ့နှလုံးပကုန်းနဲ့တည်ရဲ့ကနေချစ်မဝနိုင်နဲ့ချစ်တဲ့မိမိစိတ်မချနိုင်နဲ့ချစ်တဲ့မိမိသားဖို့ချစ်လို့ကဲလို့နှလုံးသားရည်တွေစီလို့ရစေဦးမွေးမိမိချစ်တဲ့မိမိမိတွေ့အသိဟိုသတိနှလုံးသားနဲ့ဝေရပါနဲ့ချစ်တဲ့လူရဲ့အသိစိတ်အခြင်းမဲ့ဒုခွဲပြီလေဘသူမှမသိရဲ့ဒုသမျှရှိခဲ့မြည်ရည်လေအပြင်းနဲ့ချစ်သူမေခုလောက်ဆိုချစ်သေးမေချစ်ကပါမေYes, sir, sing a quite a yet to morning. Johnny may be chilling, can you ever watch it? So, yes, you saw that you were too never watch it. Leave you here, Luigi, Tim, we are more wicked. We are me, we are me, but then die, yeah, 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 yeah,